对，我也杀马屁。完了吧，估计没有没杀掉一点了。我妈的变了，那我妈多钱都差不多吧，妹妹。OK 吧，切下边的，让他进去，我这进去哟，进去就买了。今天都被溜了，来切溜呢，估计被家暴。小马呀，你管家当红牛娃娃，当红鬼嘛？来。来吧，来吧，来吧，完了吧？不是乌鲁咋被变土吧？没变咯？不加一点也没弄吧呢？后面把鸡蛋买一百块。不加，不加。那别歪一边了，过去屋里头堵吧。刚屋那么要歪一边了。这呀来搞嘛那边，屋里光人来了。屋里，俺还没到呢。林小姐进来吧，喏。不着急呀，喏。六百了，六百了。那包？都那别多吧，一边。现在是你比你比，好嘛，来猪吧，来猪吧，来猪吧 ，Hello， 好嘞吧，就是 Hello， 我刚刚那张皮歪，完都比多一点咯。哦，不要那么多，不要新买。三个人干啥子？哦，比多一点，下不来喽。上帝，上帝，我高要问，我上帝，上帝。哎，那么猪吧？好吧，猪，好吧。那猪，好吧。去乌鲁咋会变猪变变咯？好吧，你多少钱？好吧，那。啥子谁嘛别别？啥子谁嘛别别？俺们就是给不要拍个照，你不他妈过年了，俺们吃饱了，俺们回来了，俺们就吃了。搞嘛一边咯，过去嘛一不老老米歪一边。对吧？好的，先不玩鬼了，一直就忙着点。好的，好嘛，忙着的，阿五嘛。都对吧？搞嘛嘞！别，那过去玩嘞，过去嘛一夜玩，人玩到来就玩不了的，搞嘛嘞？嘛搞到推赌吧？哎！哎！别我！
တော်တော့ယူအပ်တယ်ဗောဒီရလည်းအမှန်ကအားပေးရဗျာနော်သူကလေးယူကိုကရတော့မြိုင်နေဗျာနော်ကုလေးអော်ပြီးလောက်နေပြီမှာတောင်းတဲ့ရရင်ပြောတော့ပြီမှာတောင်းတဲ့អော်နေတယ်ဗျာတောင်းတဲ့တော့တောင်းတဲ့ဘာကြီးဥဒရှိပါတယ်ဘာကြီးရရှိပါတယ်မင်္ဂလာပါညီလေးရေမင်္ဂလာပါကိုပြိုင်းရေကိုငပိုင်ဝဲမရှိဘူးလားတဲ့ဆိုကိုငပိုင်ဝဲမရှိသေးဘူးဗျာနော်ကိုငပိုင်ပေါင်နာနေလို့ဟေးကြောက်နာလားကြောက်နာလားကောင်းမှုစေကိုကျေးရလဲ16ရောင်ပေးကုန်ပြီနော်တောင်က42ပါတောင်ကတော့ဘုချင်မကြီးဘလော့ကင်မိပေမဲ့လဲရှင်းလုံးဝတိုင်သွားမှန်သွားတဲ့အတွက်ကြောင့်မလို့ကိုရန်ကုန်ဘက်ကပဲစားပေးပြန်ရသွားပြန်နော်见你了，我来管了。坐坐嘞，不嘞，店里来吧，后面。就这种，你也来见你了。啊，走路，他们家那边，他家那边说了，注意点咯。OK 吧，前面的，前面的。喂。ဟုတ်ပါနဲ့လင်းအောင်ဟုတ်ပါမင်းလည်းကြည့်ရအောင်ဟုတ်ပါမင်းလည်းကြည့်ရအောင်ဟုတ်ပါကိုကောင်းနေမင်္ဂလာပါနော်အဲ့ဒါ30ပြည့်ပြီဟုတ်ပါတော့ဆက်ရှိပြည့်နော်ဟုတ်ကြည့်လားဝိုင်းဝိုင်းဒီကဲကြည့်ကြเฮ้ยจีแม่มีเอาเว้ยแม่มีเอาเว้ยมาก็တော့สิตู้ตู้แล้วนี่တော့ผิดวายจ้ะเนาะตองก็တော့สิบาแกงงว่าตู้จ้ะเนาะစစ်ပါ။အဲ့ကိုရှင်မကြီးရဲ့မာကန်အပိရက်စပွန်သာတော့ပြောရည်ရနော်။ဟဲ့ရှင်မကြီး။ဟေးမီယုံမဲ။ကိုရတယ်တော့ရ။ချူထိုးမထဲနဲ့။ဟုတ်တယ်ကို။တောင်ခေါ့ချိုးပါပေးကုန်ပြီဗျာနော်တောင်ခေါ့ချိုးရတော့တောင်ကကျွန်တော် happy body ပေးနေရဗျာ bye body လေး bye body လေးပေးနေတော့ကျွန်တော်ကပေးပါတော့နော်ဒါကမိုင်းပဲဒါကခေါ့နေရဒီကွင်းပြီးရင်လည်းကျွန်တော်ချစ်ရှိတဲ့ဝါးရရှင်တွေလည်းဟေးဘဲဘောကိုပါကူဆောင်အဖတ်သေးလိုက်နည်းနည်းလာပါအဲ့လိုကြီးအပတ်တည်းကြားနေတာမဟုတ်လေဒီကတော့မရဘူးအဖတ်ဒီပါတယ်ကောင်ကြီးရတယ်နော်တော်ခုခေါ့ချောဟာဟိုမှာလည်းပေါ်သေးပေါ်ရရတယ်လောင်းတော်နေတော့နော်ဟဲ့လင်းအောင်လာကြည့်လားလာကြည့်လားမှာကန်ဖြစ်သွားပြီအဖတ်တည်းလားပြန်ပြောလိုက်ရပါဘာလို့ဒီမှာလာတယ်ဟောဒီမှာလာလာကြည့်လိုက်လို့မရဘူး။ရှင်ပါ့။ဟုတ်ပါဘူး။ဟေးဘာတို့။ဦးရှင်မကြီးကတော့ပြောပြီဗျာ။တော့နှစ်ယောက်လုံးတက်ခဲလို့ဦးရှင်ဦးကောင်းနေတော့ဆိုင်ပြီးတော့ဖြီးကောင်းနေတွေ့ရကြ။ဟုတ်ကဲ့ဝေကိမင်္ဂလာပါနော်။
lu gua baru lah bayar, tapi memang kalau mari ya, orang apa, lu kuat sebiji, ni apa, lu kerja aja, no, tapi memang jadi lu gua baru lah bayar. ไม่ไหวหรือเปล่าเนี่ยไม่ไหวหรือเปล่าไม่ไหวไม่ไหวหรือเปล่าหน้าวันนี้จะเลยเซเว่นมาจ้ะแย่มากของนี่นี่มาเลยดูดีนะ แต่นั่นเลยยาวเลยเฮ้ยมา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 เฮ
高嘛的别那顶龙啊喽。喂 ,no! 喂他们明白了他们。你妈把我们摆吗对。我老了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 。天龙本身的也是的，你搞关系吗？哈哈哈哈哈！新安又来了。哎，今天嘛喽，这回呢，这回我们来新安了，这个朋友叫我来新安的嘛，刚嘛就过往里头。电影里面，然后前头嘛也了，里面面一瘦里面，然后前头里面嘛来瘦鬼王里面面一细里面。你妈的你！来吧，来吧，来吧，说了说了，把兵给扔。弄得在那里，来吧，来，主管的 ，OK 吧？没个老板了，老板。你把那绿水吧，一，老板耶！那个对家的，你干的嘞？他这公公在等，等不来。那个马屁都炸了，那个马屁都炸了。哎，叫我当我请问，哎呀，那叫我，哪个马里有？哎，毛笔修一的，一的，那个笔的，那。对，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 要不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 好主管呢？工作人员，工作人员。
ဘာလဲတွဲတူးဖြစ်သွားပြီပဲเนาะငါကတော့စံမတော်ခွာစားသွားပြီဗျ။အဲ့ဆာဆာအေးစိဘယ်နှဘောတည်ထားမှာเนาะပိုက်၅ဘီ၈ဘီ၅ဘီ၁၀ဘီငါတို့တပွဲတော့၅ဘီ၁၀နဲ့ပါ။ဟောပါလေစံမကြီးအဲ့ဒါတွဲတူးပါဟုတ်တယ်ဟုတ်ပါတယ်ဟောပါတယ်တွဲပါတော့တွဲပါတွဲပါလေတွဲပါလေအဲ့လိုကောင်းရေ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 းမိုးနဲ့မြေကြီးကိုပွာချရပြန်တော့ဂကတော့ဟုတ်ပါဟုတ်ပါပဲဗျာဟုတ်တယ်ဗျာဆမိုင်းရရအမှန်တမ်းပြောရင်ခိုက်တာမရှိဆိုပြောခတ်တာနော်ဆမိုင်းရခိုက်တာတကယ်ကောင်းတာကြာကြည့်ဟုတ်သူကဟုတ်သူ့ပါဗျဟုတ်သူ့ပါဒီလူဒီနိုင်ဟိုင်းမဟိုင်းမဒါလည်းလောက်တော့ဟိုဒီကောင်ကဟုတ်တယ်ဗျာဆရာတော်မတော်တော့ဘယ်လိုလဲကျောင်းကတော့ပါနေတော့ဘောပါလို့ကောင်းပါလို့နော်ပါတော့ကောင်းကြောင်းပါဘယ်ရတာကိုရှင်မိုက်တို့ဟာရည်ဘူးသူတို့တက်တက်ယူတာကွိုက်သူ့ပါဗျดูป่วยมาดูป่วยมาบ่าก็ดูป่วยมาเนี่ยช่วงมาแล้วแล้วเดี๋ยวโฟนมาแล้วจะบอกแล้วนี่มีเลยครับเนาะป่วยเนาะเดี๋ยวเราสตาร์ทดูเนี่ยดูป่วยมาแล้วก็แล้วเนี่ยเดี๋ยวดูป่วยซะไว้แล้วเนาะpoint 3ပြောပါဗျာနော် point 3ပါဗျာနော်ညမှာနည်းနည်းကြာနေဗျာဒီရတယ်ဒီဒီဆုံးပါဗျာနော်ပရမတ်ဘွဲဟွာတော့ပိုက်၅ပြင်ရှင်းမှာတောင်းွားနိုင်ွားရဗျာနော်ကိုချင်မကြီးကိုရှင်းဦးနိုင်ပါခဲ့ပါတယ်ရာ35မှာ4တော်တင်ရ3မှာနဲ့ကိုချင်းဦးတော်တင်ရကိုချင်းဦးချင်းမကြီးက35မှာ4တော်တင်ရ3မှာနဲ့ဒီကဘယ်လာပိုက်ပါလို့ဒီစေဆဗစ်နှစ်ဖက်ရေရိုးတို့အဖိုင်နယ်အိုးပေးမှာလေနော်အဲ့ဒီလိုရရတယ်နော်အဲ့ဒီလိုရရတယ်နော်